သာဓဘာသနဥတော်ကြောင့်ကံပါဠိလာရှိတဲ့အညီရှိခိုးခြင်းဒီယာဘူးသောခြင်းဒီယာကောင်းဆွာရိုသေးပြုခြင်းဒီယာဖြစ်တော်မူသောဒီယာမြတ်ဆုံးရဏဒီယာမြတ်ဆုံးရဏတံဃာမြတ်ဆုံးရဏဩစွာကုံသောရဏမြတ်သောမဟာရောအားတရားယုချိုးလက်ဆုံမိုး၍ရှိခိုးဘူးသောဘူးနောမန်သောကာရောလိုက်ကြရသောဘူးသဝန္ဒပဏမာကုသူကံစေတနာတရဏကုံသုံးပါးနဲ့တကွ ငါဘာတော်တိလကကိုဆောက်ဒီလက်တန်တော်တိလကကုတုကံစေတနာ။ဩဇာလက်တန်တော်တရားတော်ကိုမတန်ကြသောဓမ္မတောနာကုတုကံစေတနာနေဆိုင်ရဲ့ဆက်တရားတော်ကိုကျင့်ကြံကြသောဗောဓိအားထုတ်ကြသောဘာဝနာမယကုတုကံစေတနာဤစေတနာပေါင်းစုမြတ်ကောင်းမှုတွေကြောင့်တရားနာပြိတ္တပေါင်းသင်္ထရောကောင်းတို့သည်ဤနေဤရဤချိန်ခါမဆံရွေနိဗ္ဗာန်ရောက်သည်ဘဝတိုင်အောင် ဧခတ္တယံခန္တေအန္တေခတ္တေချောင်းချမ်းခန္တေဓမ္မကံကံတေကရောဉိမ့်ပြိတယံမိမိတို့လိုရှိရတောင်းတအသောသရုသုံမြတ်တဲ့ကွာမဘုညိဘံကိုလွယ်ကူသောအချင်းလက်မြန်သောတိညာဉ်တို့ဖြင့်ရှားလွယ်ရှားဝဲမြတ်မောပြုလွယ်နိုင်ကြသည့်ဖြစ်စေ ဝိတဒုခတောဝိတဒုခတောမောစနထာယမောစနထာယတိတရဏေနတဟတိတရဏေနတဟရစတိလံရစတိလံသမာရိယာမသမာရိယာမအရှင်မြတ်ဗျာအရှင်မြတ်ဗျာပြိတော်များတည်ပြိတော်များတည်ဩနာတေယဩနာတေယ ဒုက္ခဘေဒုမဒုက္ခဘေဒုမကိၱဝေယမံကိၱဝေယမံနိဗ္ဗန်ကိုနိဗ္ဗန်ကိုជីတန်တောင်းတជីတန်တောင်းတရောက်လိုလာ၍ရောက်လိုလာ၍ဖရာတယာဖရာတယာတန်ခါအဖျင်းတန်ခါအဖျင်းရတနာကိုရတနာကို သ <py at led> <speaking> ုံးပါးနှင့်တကွသုံးပါးနှင့်တကွအင်္ဂါ၅ပါးနှင့်အင်္ဂါ၅ပါးနှင့်ဤဆောင်သောဤဆောင်သောသီလာတော်မြတ်ကိုသီလာတော်မြတ်ကိုဉ္စုံခံယူဉ္စုံခံယူသောတ္တိပါၱအရှင်မြတ်ဗျာအရှင်မြတ်ဗျာ ဤတရနေနတဟပင်စတိလံဓမ္မန္တရုက္ခံကတောဝအပမဒေနတမ္မာတိထာအာမဘန္ဒီပါရှင်ပြာဆန္နာရ172029ရက်လေးကြိမ်မြောက်တရားစခန်း၌တရားအားထုတ်ပွားများအားထုတ်ရနေကြဂုံတော်ယောဂီဒုရောစင်ပေါင်းတို့အားလဲခုမြွဲ့နယ်ပြည်ပြဆိုင်ရာဘောရီအင်းငယ်ရိတ်တားဆရာတော်ရှင်ကလတ္ဓမ္မဌာနာပြုလို့သည့်တရားတော်က ကောင်းဝရိန္ဒာ සු 라မဏိစေတီပထမပိုင်းတရားဒေသနာတော်တရားလေးဟောကြပေးအောင်မှာဖြစ်တယ်။ယင်ပတ်ဒီလည်းမโหပိတ္တ์တမိုင်းကြောင်တွေ සු 라မဏိစေတီတမိုင်းကြောင်တွေမโหပိတ္တ์ယောဂီတွေတရားကောင်းတာ ਨੇ မโหပိတ္တ์မโหပိတ္တ์တရားကောင်းတာ ਨੇ မโหပိတ္တ์မโหပိတ္တ์ ਨੇ တမိုင်းကြောင်တွေတိမှန်လည်းမဟုတ်ဘူးအိုက်တဲ့ခံရအောင်တော့ဟောရအောင်မှာပဲအိုက်တဲ့ခံရအောင်တော့ အာရမယနေ့ပထမပိုင်းဟောလိုက်တယ်နောက်ကျုံတဲ့အခါဒုတိယပိုင်းဆက်ဟောမယ်။နောက်တော့အဒီမကဝုထုတုတ်ကိုနောက်ခံထားပြီးတော့သာဝရင်းသာသုရမဏိစီတီအကြောင်းကိုပြောပြမယ်။ရှေ့တုန်းကမကအတိုင်းဆိုတာရှိတယ်။မကအတိုင်းမှရနိခေတောရန်ကုန်တိုင်းငါးစုတော်ရောရှိတယ်လို့အမည်မှာတော့ မကအတိုင်းမဆလရွာဆိုတော့ရှိတယ်မကအတိုင်းမဆရရွာမှာအင်ဂျီ33အင်ရှိတယ်အင်ဂျီ33အင်ရှိတော့ဇွာလေ गांव မှာွှွန်ဘွတ်ကြီးရှိတယ်ဇွာလေ गांव မှာွှွန်ဘွတ်ကြီးရှိလိုက်တဲ့အခါမှာညနေနေဝင်ရိုးကြီး တော်ရဲကောင်လေးတွေအမျိုးသားတွေစုပြီးတော့ွှွင့်ပွဲပွဲมาအမိုက်ပုံကြီးရှိအားဒီမှာအမိုက်ပုံပေးมาလူငယ်တွေစည်းပေါင်းရေးအကြောင်လူမှုရေးအကြောင်နေအားဒီမှာထွေရလေးပါလှဲလျှောက်စကားပြောတယ်စနေခင်းလိုပြောတော့မီတင်လုပ်တယ်လျှត់တော်စည်းဝေးလုပ်တယ်ပေါ့အားဒီမှာအားဒီလိုစကားပြောနေတော့ အားမတနေတော့ကမှာမကလူလင်ကအမိုက်ပုံကြီးကိုခြေတောင်းနဲ့ခံပြီးတော့ခြေတောင်းနဲ့ကန်ပြီးတော့ထိုင်လိုက်သူထိုင်တာမှမကြန်သေးခင်နောက်တစ်ယောက်ကလည်းပဲသူ့ကိုတွန်းထိုးပြီးတော့ထိုင်လိုက်တဲ့မတန့်ရှင်းခြင်းပဲနဲ့ထိုင်လိုက်တဲ့အဲ့ဒါမကလူလင်ကစိတ်မဆုံးဘူးတဲ့ဒါနဲ့နောက်တနေရာအမိုက်တီးကိုလည်းပဲမကလူလင်ကခြေတောင်းနဲ့ကန် တန်ရှင်တော်ထိုင်းထိုင်းနမမကြသည်ခင်နောက်တစ်ယောက်ကလည်းလာအားဒီမှာသူကိုတွန်းထုတ်ပြီးတော့ဝင်းထိုင်းမကန်လူရင်ကစိတ်မဆိုးဘူးတဲ့အားဒီမှာခြေတုံကမကန်လူရင်ကစိတ်မဆိုးဘူးတဲ့ရှင်ိခေကြီးကြီးလိုက်တဲ့အခါမှာကိုထိုင်းတဲ့နေရန်ကိုလာလှူရင်အာနာရှိတဲ့ပုဂ္ဂိုလ်ကအာနာနဲ့ဖြူခွင်တယ်အိုက်ဆန်ရှိတဲ့ပုဂ္ဂိုလ်ကအိုက်ဆန်နဲ့ဖြူခွင်တယ် အာရမစေကလူတွေနဲ့ယနေ့ခေတ်လူတွေနဲ့ ጓ ရင်အရံတင်တို့တိပိဒါဘဲဖြစ်တယ်။အဲဒီတဲ့ခံရတော့အာရမမကလူလင်ကအာရမနောက်တဏျာဆောင်ကိုအမိုက်တေဟိုချီောင်းတဲ့ခံတန်ရှင်တော့သူထိုင်းတဲ့ခံရတော့ယောသားရီကိုပြောတယ်တဲ့မရုနေစဉ်ဒီနားလေးစကားပြောလို့ရအောင်အစဉ်ပြေအောင် မီတင်လုံးလိုရအောင်လှတော်စည်းဝဲလုံးလိုရအောင်ယနေ့ခေတ်လိုပြောတော့အားရင်မှာဒီွှွန်ဖွဲ့ကြီးကိုအမိုက်ဒီချမြေဒီဖို့တဲဒီခင်းအားရင်မှာအဘဝကြောက်တွေဖြူတဲဒီဖြူလိုက်လို့ရှင်ရင်ငါတို့လည်းပဲချမ်းချမ်းတန်တာထိုင်လို့ရတယ်ငါတို့လည်းပဲတွားရည်လာရင်အဆင်ပြေတယ် ရဝသူယောသားတွေလည်းပဲငရုယောသူယောသားတွေလည်းပဲသွားရည်လာရေးအစင်ပြေတဲ့ထိုင်နာပြူရံနေလည်းအစင်ပြေတဲ့ငရုယောကုအမိပြူပြီးတော့ဘေးပဝင်းချင်းကလူတွေလည်းပဲသွားလာလိုက်တဲ့အခါမှာအစင်ပြေတဲ့အာရတီရှင်ဘွက်ကြီးကိုအမိုက်တွေဖို့ရင်ကောင်းမလားအဲတွေဖို့ရင်ကောင်းမလားမျိုးတွေဖို့မလားကောင်းမလားလို့အားဒီမှာတိုင်မြင်လိုက်တဲ့ခံရတော့ကိုနန်ကပြောတဲ့တိုင်ရှင်ဘွက်ကြီးကိုအမိုက်တွေချက်မျိုးတွေဖို့ အာရိမန်တဲ့တွေဖို့ကြောက်တွေချအာရိမန်တဲ့တွေထပ်ပုံလိုက်တဲ့ခံရတော့တန်ရှင်းသွန်လိုက်တယ်။အာရိမန်ရက်ွက်ထဲမှာပဲဖြစ်ဖြစ်၊ွားထဲမှာပဲဖြစ်ဖြစ်အဲ့ဒီလိုရှင်ဘွက်တွေတွေ့နေလို့ချင်းရင်လမ်းကုတူဖြစ်တယ်။လမ်းနဲ့တရာလှူသူကာမှတ်တာအသက်ရှိတဲ့လမ်းหลူတဲ့ပုဂ္ဂိုလ်တွေတဲ့တရာလှူတဲ့ပုဂ္ဂိုလ်တွေတဲ့အသက်ရှိတဲ့တဲ့ပိုက်ဆံငွေကြေးတန်တိုင်းပိုက်ဆံငွေကြေး အာဘိ Hands ုင် Merkel းဆေ Keith ာင်တွင်မတန်နိုင်ဘူးဆိုလို့ရှိရင်ကိုကိုတိုင်းလောက်အာဌာဏဟင်းလိုက်လောက်အာဌာဏအာရိမန်လမ်းနေတန်ရှင်ပဲရှင်ဘောတိဖုံပဲအာရိမန်တရားနေစောက်ပဲတရားဆူလိုက်တိုင်းအာရိမန်ကုန်ခရတရားပဲဖြစ်ဖြစ်တန်ပေါင်းတရားပဲဖြစ်ဖြစ်ထလုံတရားပဲဖြစ်ဖြစ်မြောတိုင်းတရားပဲဖြစ်ဖြစ်ဝလုံးတရားပဲဖြစ်ဖြစ်အာသွားလို့ရရင်ပြီးတာပဲအာရိတော်လမ်းနေလှူတဲ့ပုဂ္ဂိုလ်တရားတွေလှူတဲ့ပုဂ္ဂိုလ်တွေဟာအသက်ရှိတဲ့ အာရမမကလူလေနဲ့မြို့သားတွေဟာအာရီလိုလမ်းတွေပြုပြင်တံခါးတွေပြုပြင်လုပ်တဲ့ခြေရင်းကြီးကံတွေတူဖုန်လိုက်တယ်အာရမဥယျာဉ်တွေဒီဆောင်လိုက်တယ်ဘာလဲကောင်မမန္တတ်သောနောက်ပိုင်းရောက်တော့မန္တတ်ကြီးနဲ့ပြီးတော့အရိတဲစီဝဲလောက်ပြီးတော့လမ်းတွေတံခါးတွေပြုပြင်ဥယျာဉ်တွေဒီဆအာရမလောက်ခဲ့တယ်နောက်ပိုင်းရောက်တော့ဆေယအလူရှင်ပေါ်လာလို့မူတဲ့အာရမမန္တတ်ကြီးကိုဖျက်ပြီးတော့ဆေယကြီးဆောင်းလိုက်ပြီးတော့ လုပီမံဆေယဆောက်လိုက်တဲ့အတွက်ကြောင့်ဆေယလှူဒန်းလိုက်တဲ့အတွက်ကြောင့်ဓာဝရိန္ဒာမံသူရမဆေယဆိုရဘောပေါအောင်ရင်လုပီမံကောဝီလာရံဆိုရတေပင်ကိုစိုက်ပျိုးခဲ့တဲ့အတွက်ကြောင့်ဓာဝရိန္ဒာမံပင်လည်းကတဲ့ပင်ဆိုရဘောပေါအောင်ရင်လုပီမံရေတွင်ရေကန်ထဲသို့ပေါလိုင်တဲ့အတွက်ကြောင့်ပြီးဆောင်ခဲ့လိုက်တဲ့အတွက်ကြောင့်နဗီမံနန္ဒံရေကန်ပေါခရဏီရေကန်ဆိုရဘောပေါအောင်ရင် အာရမကိုလူလိုက်တဲ့စေတနာကသူများကိုအကျိုးပေးတာမဟုတ်ဘူးကိုကိုယ်ကိုအကျိုးပေးတာဖြစ်တယ်။စနေတိဒရိဋ္ဌံပါကံ ਨੇ သူ့တော့အကျိုးပေးတာဖြစ်တယ်။တချို့ဖုန်ကြီးတွေဘုံကြီးတွေချမ်းတာတယ်ပြောလိုက်တယ်။လူတွေကပြောလိုက်တယ်။ဖုန်ကြီးတပန်းကလည်းဖြောင်းအောင်ပြန်ပြောလိုက်တယ်။ငါလှူလိုက်တာငါပြန်ရတာပဲဖြစ်တယ်။ဟောဝါကြဖြောင်းတော့လိုက်။ အာတဲ့နုတေချုပ်တက္ကဏီချမ်းသာတယ်ဒကမာရီချမ်းသာတယ်အဲ့ဒါတင်တို့လူတာတင်တို့ပြန်ရတာပဲဖြစ်တယ်အဲ့ဒါကိုပန်လိစံပြရစနေတိဒရိတန်ပန်ကံတူသောအโจပေးတာပဲဖြစ်တယ်အားဒီမှာမကလူလင်နဲ့အားဒီမှာအမျိုးသားတွေအရဲကျွမ်းလေကောင်းကဆက်ရတဲ့မှာ မူခ ja e so an ုနှစ်ချက်ချမှတ်လိုက်တာကအရကဘာတို့ဆိုလိုက်တဲ့ကာယောတော်မိဘနှစ်ပြန်တတ္တဒဘေညာထမ်းလျက်ပြုစုမယ်တဲ့အားဒီမှာဓမ္မဒရိကဦးထိပ်လိုက်ရေးတန်းထမ်းလိုက်တာမိဘနှစ်ပြန်တတ္တဒဘေညာထမ်းလျက်ပြုစုမယ်ကိုရဲ့မိဘတွေကိုပြစ်မထားရဘူးတဲ့ပြုစုရမယ်ဆောင်းဆောင်ရမယ်လောက်ကန်ကြွေးမွေးရမယ်တဲ့ အာရမကိုရမိဘရေကိုဆင်းရည်တီတောင်းတော့ဟင်းလေးတစ်ခွက်ပဲပြပြမုံလေးတစ်ခုပဲပြပြတေးရမယ်တဲ့အာရမမိဘကိုပြစ်မှန်းရဘူးလောက်ကင်ကျွေးမွေးရမယ်တဲ့တချို့မိဘတွေကတချို့မိဘရေကိုတချို့သာသမီတွေကပြစ်ထန်းလိုက်တယ်မိဘဖြစ်တဲ့ပုဂ္ဂိုလ်ကအာရမသာသမီတောင်းယောက်စီးလိုက်တယ်တယောက်ကစင်ကဘူးမှာ အိနှောင်ကြာနေလိုက်တဲ့တမီးရစင်ကပူမအိနှောင်ကြာနေလိုက်တဲ့တရားတာအာရန်ကုန်မအိနှောင်ကြာနေလိုက်တယ်။နောက်တန်တယောက်ကမန္တလေးမှာအိနှောင်ကြာနေလိုက်တယ်။အာရိမစင်ကပူဝတမီးရသူ့မေစင်ကပူမအနေများလာလိုက်တဲ့ခံရအောင်တော့အာရိမအမေရန်ကုန်ကတာမျောနေတယ်ပြောပါများလာလိုက်တဲ့ခံရအောင်တော့ဟောအရတုအမေရန်ကုန်ကတာစီ နာနေရန်ကုန်ကတည်းကအိန်အောင်ကြကလေးတွေနေဖြစ်အာရိမအနေချန်လာလိုက်တဲ့ကံမှာချွေးမယောတာယောကဘယ်လိုပြောတော့ဆုံးတော့အမေမန္တလေးကတည်းကမျောနေလိုက်တယ်ပြောပါမြာတော့တာယောချွေးမယောပြောပါမြာလာလိုက်တဲ့အခါမှာမန္တလေးတော်အန်လေသားနဲ့ချွေးမသီးယောက်အာရိမလည်းအိန်အောင်ကြနေအာရိမနေချန်သွန်လိုက်တဲ့ကံမှာအမေစင်ကဘူးက အမကြီးရမျောနေလိုက်တဲ့ပြောပါများလိုက်တဲ့ကံမှာမိခင်ဖြစ်တဲ့ဘုဂဝါစင်ကဘူးတော်ဩជីလိုက်တဲ့ကံအောင်တော်တရားတော်ជីလိုက်တဲ့ကံမှာစင်ကဘူးဟာတမီယာကန်ထုတ်တော်ရန်ကုန်ရောက်ရန်ကုန်ကတာကန်ထုတ်တော်မန္တလေးသားတီရောက်ငါအမေလာဘောလုံးလားငါအမေလာဗတ်စကဲဘောလားဆိုရစဉ်စံတက်ပေါ်ရလုံအပ်တယ် အာရမသူမြန်းကိုကန့်ထုတ်ပုတ်ထုတ်ရင်ကိုအလဲရောက်တော်လည်းပဲအကန့်ခံရမှာအပုတ်ခံရမှာဖြစ်တယ်။အာဒီလိုအကန့်ခံရတော့ပဲရောက်တော်မှတော့ဆိုတော့ခရင်オーတော့ချောင်းချိုးချောင်းချားတဲ့အမオーတော့ချောင်းချိုးချောင်းချားတဲ့ဘိုးဘွားရိတ်တာရောက်တော်မှဖြစ်တယ်။သူမြန်းကိုကိုအမေကိုအာဒီလိုနှုတ်ကနေ အည်တမီဒီတော့ပဲတာဒီတော့လို့အကံမကံမဟုတ်စေနဲ့အမပြောမိစေနဲ့အဲလိုပြောမိလဲလို့ချင်းရင်သင်တို့အလှဲ့ရောက်လာတော့လည်းပဲအဲဒီလိုအကံခံရမှာအပုကံရမှာအရိကြမှာနေတည်းမရှိမှငါသားတမီအတုံးမကြလို့ငါသားရဲတုံးမကြလို့ဆိုပြီးတော့အပြစ်မတင်ပါနဲ့အရာကိုလောက်တဲ့အာဂုဒုကံကကိုပဲခံရတာပဲဖြစ်တယ် အရာကြောင့်မီးပံကလောက်ကန်ជួយမရမှဖြစ်တယ်။အာတုပဋ္ဌာနာကုသလောအဖေမေကိုလောက်ជួយ၍ရလာတော့ကုတို့သည်ဒေဘဝမာလယ်ပဲခြံသာပါရင်နောက်ဘဝမာလယ်ပဲခြံသာပါရင်တဲ့အနန္တောအနန္တငါပါးရဲ့မှာမာတာပိတုကုဏောအနန္တောတဲ့မီးပံရဲ့제ဆူကအနန္တတဲ့သင်တို့မီးပံကမွေပေကဲလို့ ကျွမှုခဲလို့စောင်းရှောင်းခဲလို့ထင်းထင်းခဲလို့တာလင်းယင်တင်တို့ငါတို့ဒီတိုင်းယောအသက်ရှည်ဆဲဖြစ်တယ်အားရအောင်ဘယ်သူဂျေဆူတီတီမတီတီကိုတီဘိုးယံလို့အတဲအားဒီမှာမိဘရဲ့ဂျေဆူကိုတီတတ်မယ်ဆိုလို့ရှိရင်ဒီဘုရားမင်းလည်းချမ်းသာရဲနောက်ဘုရားမင်းလည်းပဲချမ်းသာရဲဖယားသခင်တောင်းမှသူရဲ့မိဘကို တိလံသောင့်ထိန်တဲ့မိဘာရေကိုတိလံဆောင်ထိန်ခြင်းနအောင်လည်းပဲပြောဟောပြီးတော့ခြေသူဆက်တဲ့မျောတွန့်တွိုနေတဲ့မိဘာရေကိုလည်းပဲလူချင်းတန်းခြင်းလမ်းအောင်ပြောဟောပြီးတော့ခြေသူဆက်တဲ့နာရဂန်တရားအာမထုတ်သေးတဲ့မိဘာရေကိုလည်းပဲတရားအားထုတ်ခြင်းနအောင်လည်းပဲပြောဟောပြီးတော့ခြေသူဆက်တဲ့အာဒီလုံးလည်းပဲတရားနဲ့လည်းပဲခြေသူဆက်ပစ္စည်းနဲ့လည်းပဲခြေသူဆက်ခန္ဓာကိုယ်နဲ့လည်းပဲအိမ်မကောင်းတဲ့ကာမစေဒီတိုက်ကြွလိုက်ပိုးပိပြုစုဆောင်ရှောက်ရမှာပဲဖြစ်တယ်။ မိဘရဲ့ဂျေဆူဟာသင်တို့အပေါ်မှာအနန္ဒဖြစ်လိုက်တဲ့အတွက်ကြောင့်ဖယံထခင်ကမာတာပိတုကုနောအနန္ဒတဲ့မိဘရဲ့ဂျေဆူဟာအနန္ဒပါပဲတဲ့အဲ့ဒါကိုအနန္ဒဖြစ်တဲ့အကြောင်းကိုဖယံထခင်ဟောထမ်းလိုက်တာမကလို့လေမှာကအဲ့ဒီမှာဟောထမ်းလိုက်တာကိုဓမ္မစရိယဦးထေးလိုင်ရေးထမ်းလိုက်တာကမိဘနှစ်ဖျားတသက်တာဘေညာထမ်းရရဲ့ပြုစုမဲ့တဲ့ နောရကအူတေလိုက်စိုက်ရေးလိုက်တာကအသက်ကြီးသူဂုံကြီးသူယုံငါယိုသေးပေးပါမယ်တဲ့အသက်ကြီးတဲ့ပုံကိုယ်တွေဂုံကြီးတဲ့ပုံကိုယ်တွေတဲ့အမျိုးစံအပြင်ကြီးတဲ့ပုံကိုယ်တွေကိုယိုတရာနဲ့လေးစားရတဲ့နေရာထိုင်ခြင်းနေပေးရတယ်တဲ့အားရင်မှာနေရာထိုင်ခြင်းပေးရတယ်အသက်ကြီးတော့ဝေယံဥဒ္ဓိကိုတဲ့တိလံဂုံသမားကြီးဂုံပညာဂုံတွေကြီးတော့ကုနာဥဒ္ဓိ အမျိုးစံအပင်ကြီးတော်ဇာတိဟုတ်သည့်အဲဒီလိုတိလန့်ကုံတမာရီကုံပညာကုံနဲ့ပြည့်စုံတဲ့ပုံကိုယ်ကိုယိုသေးရတယ်လေးစရတယ်နေအားထိုင်ခြင်းနေပေးရတယ်တဲ့ဇန်ကုံမျိုးလိုင်းကား၏ပုံမှန်အာရမစိရမသံဃာတော်များသာလို့ယေထံလို့ဆင်ရန်အအမျိုးသားတယောက်ကထိုင်နေတယ်သံဃာတော်บางကတက်လာတယ်ဆိုလို့ဆင်ရန် อ๋อโกထိုင်တဲ့နေရံကအမျိုးသားနဲ့မဆိုင်ဘူးတန်ခါးနဲ့ဆိုင်းနာဖြစ်တယ်အရှင်ဘုရားကြွပါဘုရားဒီနားလေးထိုင်ပါဘုရားဆိုပြီးတော့ဟောနေရံပေးရမှာပဲဖြစ်တယ်ဟာစင်္ဃာဘုရားယထာဘောမမီယထာဘောမအတက်ကြီးတဲ့အဖိုးဘွားတွေတက်လာဒီဘယ်ပြည့်စင်ကွန်ဆောင်မြို့သမီးတွေတက်လာဒီဘယ်ပြည့်စင်နေရံမရလို့အရှင်ရင်တင်ထိုင်တဲ့နေရံကိုဖယ်ပေးရမယ်လို့စင်္ဃာဘုရားယထာဘောမရည်ဌာနာပဲဖြစ်တယ် အတัจကြီးတဲ့ပုံကိုတွေဂုံကြီးတဲ့ပုံကိုတွေအမျိုးဆန့်အားဖြင့်ကြီးတဲ့ပုံကိုတွေရူတည်ရမယ်လေးဆန်းရမယ်နောထိုင်ခြင်းတွေပေးရမယ်တဲ့အဲ့ဒီနောထိုင်ခြင်းတွေပေးရက်ဘယ်လိုအကျိုးတွေရတာရောပရိယိအာတာနာရိယတောအဆုံးပါကအဘိဝရဏတိလိပ်္ဆနိဿံဥဒ္ဓံသာယိနောစတ္တာရောဓမ္မာဝုဒ္ဌံတိအာယုဝံရောဒုက္ခံပလံတဲ့ အာရီမအသက်ရှိခြင်းဆင်းလာခြင်းခွန်အားဗလာခြင်းဉာဏ်ပညာခြင်းဆိုတော့ဒီအကျိုးလေးပါရစေတယ်တဲ့ကိုကိုကိုအသက်ကြာကြနေခြင်းနဲ့လူဘဝကြီးမှကြာကြနေခြင်းနဲ့ဆိုလို့ချင်းအတိတ်ကြီးတဲ့ပုံကိုယ်တွေဂုံကြီးတဲ့ပုံကိုယ်တွေကိုရူသေးဗန်လေးစားပါနေရထိုင်ခြင်းနဲ့ပြေးပါတာသမိတို့ပြောတော့ဉာဏ်ဆက်ကြံဆရာတော်လူပြောတော့မိဘရှိခိုးမိတ်တဲ့သူခွေးအိတ်ချင်းတဲ့သူ ခွေးလိုလူမဖြစ်ခြင်းကအမေရှိခိုးအိတ်လိုက်ကြတဲ့တာသမီတွေကကိုဖေမေကိုရှိခိုးအိတ်ရတယ်တဲ့ဘလိုင်းအိတ်လိုမဖြစ်ဘူးတဲ့ဘလိုင်းအိတ်လိုရှင်ရင်ခွေးအိတ်ချင်းနဲ့တူတယ်တဲ့အရာကြောင်းမို့မိပါတွေကိုယိုသိရတယ်ပူပွားတွေကိုယိုသိရတယ်အဲဒီလိုယိုသိလို့ရှင်ရင်အသက်ရှိမဲဆင်းလာမင်းခွန်ပလာကြည့်မင်းညံပညာကြည့်မင်းချမ်းသာမင်းတဲ့ဒီအကျိုးတွေရမင်းတဲ့အရာကြောင်းမို့ အာရိမအသက်ကြီးသူဂုံကြီးသူပြူငါရိုသေးပေးပါမယ်တဲ့။နောက်တကမလိမ့်မညာပြောချို့တာ၊ क्वे ရာသူတင်ဆောင်ပါမယ်တဲ့။စကားပြောတဲ့အခါမှာလည်းပဲမှန်မှန်ကန်ကန်ပြောဆိုရမယ်။တရားတွေ့ရင်တွေ့တယ်မတွေ့ရင်မတွေ့ဘူး။အာရိမငကိုမြင်တာမရှောင်ရဘူး။တရားနှမိတ်နဲ့မြင်ရင်မြင်တယ်မမြင်ရရင်မမြင်ရဘူး။ပုံပုံလင်းလင်းရှင်းထားရမှဖြစ်တယ်။မလိမ့်မညာပြောချို့တာတဲ့။ စကံပြောရကမှာလည်းချို့ချို့သားသားပြောဆိုရမယ်နဲ့ဂျန်ဂျန်တန်တန်မပြောရဘူးတဲ့မလိမညာပြောချို့တာတဲ့၊ကိုယ်ရာတူတင်းဆောင်မှမယ်တဲ့ ရဘာရရဲ့အတင်းဖြင်းကိုမပြောပါစေနဲ့တင်းတို့စကောင်းဝိုင်းမှာသူရဘက်သားရဲ့ဂုံတိတ်ခါရီကြာစင်းမဲ့ဟာတွေကိုဧကခံပြီးတော့လက်ဖွဲ့ပြီးတော့အားတွေမှာဧကခံပြီးတော့စကားမပြောပါနဲ့သူရဘက်သားအနေသူဘ රු မဆူကုန်သူရောကောင်းမဲ့ထင်းလို့လှုပ်လိုက်တာကောင်းမဲ့ထင်းလို့ပြောင်းလိုက်တာတခါတည်းမှာမှားသွားတာပဲတင်းတို့စကောင်းဝိုင်းလေးစီကားဖို့ရန်အတွယ်သူရဘက်သားရဲ့ဂုံတိတ်ခါရီကို ဧကံဘွဲမှာမနှင်းချေပါနဲ့အဲ့မဧကံဘန <c oughs> ်းနဲ့အာရည်နဲ့မဖြောပြေပါနဲ့အာရည်မှာမလိမ့်မညာပြောချို့တာတဲ့ကိုရာတုတင်ဆောင်မမယ်တဲ့အာရည်လိုပြောလိုက်တယ်နောက်တကံဒီဓမ္မသရိယဥထေလန်ရေထမ်းလိုက်တံကအာရည်မှာခြေရနာတောမှာတာမယာနဲ့ဈင်းပြမျိုးဆွေအဲ့မိတ်ဆွေတဲ့ မြဝင်းသုံးပါမယ်တဲ့ယရနာသုံးပါတဲ့ဖခင်တရားတန်ခါယရနာသုံးပါတဲ့ဘုဒ္ဓတာဘူစံမာဒိသဝန္တော်ဓမ္မတာဘူစံမာပညာဝန္တော်သံဃာတာဘူစံမာဘောဂဝန္တော်ဘုဒ္ဓတာမြတ်စွာဘုရားတခင်ဟာဘူစံဘူစောရခြင်းဒီမာဒိသဝန္တော်ရှင်မௌကလန်ဒုတ်ကဲ့သို့တကိုယ်ကြီးတယ်တဲ့ ထယာဂိုလ်ပူဆွန်လိုက်တယ်ပန်းကတ်တဲကြီးကျန်ကတ်တဲစီမိကတဲတော့တော်ကြီးကတဲဘုရားကိုကိုွယ်တော့တကူကျွရဲတဲ့တကူကျွရဲဆိုရနာမယ်ကြည်တယ်ဗောတကူကျွရဲဆိုရဖုန်ကြီးပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်နာမည်ကြည်တယ်အာသူဆေဆချာယာအယုဒ္ဓင်းနဲ့အာရိမဟဏယနေ့ခေလိုပြောတော့အာရိမဟယောရှင်မင်းသားမင်းသမီးဂျောညာမင်းသားမင်းသမီးတွေလိုဓမ္မဂရိကတွေလိုနာမည်ကြည်တယ်အာလုံငန်းပိုင်ရှင်တွေကတော့ငွေလုံးနဲ့လိုက်နေရတယ် အာရိယအရန်ကိုပြောတာအာရိမံကြည်လိုက်တဲ့အခါမှာအာရိမံသရောင်းကိုကိုးကွယ်တော့အာရိမံတကိုယ်ကြီးတယ်တဲ့ဓမ္မတပူဆံပါပညာဝွန်တော်တဲ့အာရိမံတရားတော်တွေကိုပူဆော်တယ်တရားပေါ်တွေလှူတယ်ဓမ္မဒါနတွေလှူတယ်အာရိယတရားဆောင်တွေလှူတယ်တရားစိတ္တိကိုးရဲလှူတယ်တရားမေမောရိစတိတေလှူတယ်အာရိမံတရားဆောင်တွေလှူတယ် အဟောဓမ္မဘူးဆန်တဲ့လူတန်းလည်းအဲ့ဒီလိုလူတန်းလို့အစဉ်ရင်ပညာဉာဏ်ထက်မြက်မယ်တဲ့။ရောင်ရဘဝဖြစ်ရဘဝမှာဉာဏ်ကောင်းတယ်တဲ့။ဘဲကောင်ပစ္စည်းကိုဘဲလိုရောရင်ဘဲလိုမြက်မယ်ဆိုတော့ဖြတ်ထုံးညာနေလဲကောင်းတဲ့။စာจิตတော့လည်းပဲခဏလေးလေးရတဲ့ဓမ္မကရိကန်ဆိုလို့ရှိရင်လည်းပဲအကျဲ့ချက်ပြီးတော့ဟောင်းနိုင်တယ်။ကမရာန်ဆိုင်အားဆိုလို့ရှိရင်လည်းပဲအရေးပြရင်အကောင့်ထင်းနိုင်တယ်။အားဒီမှာအကျဲ့ချက်ဟောင်းနိုင်တယ်။ အားရမှာမလိန်မညာပြောချုံတန် क्वे ယာတူတင်းရှောင်မမယ်ယတနာ၃ပါးတာမယာနဲ့အာရမတန်က္ကတဘူးဆံပါဘောကဝန္တော်တန်္ကာရော်တွေဘူးဆံတဲ့ပူဇော်ရဲလူတန်းတဲ့တန်္ကာရော်တွေလူဆံလို့ရှိရင်သောရိက္ကသသောတရေကြီးလေးဥကဲ့တို့စီးစိမ်ချခြင်းနဲ့ပြေသုံးတဲ့တဲ့အာရမယတနာ၃ပါးကိုွယ်လို့ရှိရင်အပယ်လေးပုံနဲ့မကြောက်ဘူးတဲ့ယတနာ၃ပါးတာမယာနဲ့နဲ့ မကန်လူတွေနဲ့အမျိုးသားတွေကတို့ရဲ့ဇနီးမယားတွေကိုလည်းပဲပြစ်မတော်ပါဘူးတဲ့ဇနီးတယ်လေးမျက်နာမငယ်အောင်ဆောင်းတွင်တို့ချင်းရင်ဆောင်းတွင်နဲ့တန်တဲ့ဝိစာရិဆင်မြန်းပေးပါမယ်ຫນွေကန်ဆိုလုံးတွေကနဲ့တင်းတဲ့ဥစာရិဆင်မြန်းပေးပါမယ်ပေါ်လန်းတယ်။သဘင်ဆိုလို့ချင်းရင်ကိုဇနီးလေးမျက်နာမငယ်အောင်လို့တို့တို့ဘာတွေအပြစ်မမြင်အောင်လို့အာရိမဟ်ကိုယောက်ຈາງကကိုသူဇနီးကိုပြစ်ထားတယ်လို့အပြစ်ပြောမှဆိုလို့မို့အာရိမဆင်မြန်းပေးပါမယ်တဲ့ အာရမရဏာသုံးပါတာမယာနဲ့ယင်းဖြာမျိုးဆွေတဲ့ဇဏီတဲ့ကမွေးဖွားလိုက်တဲ့တာသမိတွေကိုလည်းပဲပညာယေရီသီပေါ်ယေရီပေးပါမယ်တဲ့ဆွေမျိုးတွေကိုလည်းပဲတဲ့မျှဝေပြီးတော့သုံးပါမယ်တဲ့ဇဏီတဲ့ဘကအာရမမိဘကိုငားတောင်းပေးတဲ့ခေမွန်တဲ့ကစီပေါ်တိုင်ကန်းရှားလိုက်တဲ့အတွကြောင့်ခေမွန်တဲ့ဘကမိဘကိုတသိမ့်ပေးလိုက်တဲ့ ကြာလာလိုက်တဲ့ကာမလေမယာနှောက်ဆင်မပြေဘူးအာရိမခေမွန်တဲ့ဘက်ကမိဘကြတော့တသိန်းနဲ့မှာပဲကြတော့5000နဲ့အာကြာလာလိုက်တဲ့ကာမစနီးတဲ့ကအာရိမစိုက်တိုင်းမကြပြလိုက်တဲ့ခံရတော့အိမ်ကထွက်သွမ်းလိုက်တယ်။အာရန်အိမ်ကထွက်သွမ်းလိုက်တဲ့ကာမခေမွန်တဲ့ကဩအိမ်လုံးငန်းကတစ်ဖက်စီပွားရေးလုံးငန်းကတစ်ဖက်ကလေးဒီအကြောင်းချိုးချောင်းပေါ်လုံးလာတာတစ်ဖက်နဲ့ကြာလာလိုက်တဲ့ခါမှာ စနီးတဲ့ကို త ရိရလိုက်တယ်။အကြရဲကအရောက်တော့ဘယ်လိုပြောတော့ဆိုတော့ခေမွန်တဲ့ကသူစနီးကို త ရိရလိုက်တဲ့ကမှာငါရောမေလို့မရနိုင်ဘူးတဲ့အရာသူ త ရိစေကို త ရိရလို့မပြောတာဖြစ်တယ်။ငေငယ်ကအသူဆောင်ကြတဲ့ဟာတွေအသူတွန်းကြတဲ့ဟာတွေ త ရိရနေလိုက်တယ်။အာရိရဲ့ခံရတော့အာရိမံဒီစနီးတဲ့ဘက်ကမိဘကိုယ်လည်းပဲတသိခေမွန်တဲ့ဘက်ကမိဘကိုယ်လည်းပဲတသိ ညာဝေပြီးတော့ பே ရမယ်တဲ့အညာဘုံကြီးတွေပြောတော့ဘယ်လိုပြောတော့ညာဘုံကြီးတွေပြောတဲ့အက္ကမးဂျောင်းတိုင်းတပ်ဖို့အရေးမကြီးဘူးတဲ့မောင်ဝေတပ်ဖို့ရအရေးကြီးတယ်တဲ့ဂျောင်းတိုင်းတက်တယ်အရေးမကြီးဘူးမောင်ဝေတံပုံရအရေးကြီးတယ်ဂျောင်းထိုင်လိုက်တယ်အညာမဂျောင်းထိုင်လိုက်တယ်အာရိမံဂျောင်းတယ်မှာငပြောပင်နေစီနေလိုက်တယ်အာရိမံငပြောပင်နေစိုက်တန်းလိုက်တယ်အာရိမံဂျောင်းဘုံကြီးကဂျောင်းကလူတွေမကြွေဘူး အဲဒီမှာရကွက်တေရယွာရေရလူတွေကိုလာတဲ့ကောင်မှကျွေးလိုက်တယ်။ဂျောင်းကကိုင်းနေဥစဉ်နေရဲ့ကြည်တံဂျောင်းတိုင်းပုံကြီးကွာတော်တော်နှမျောတာပဲ။အဲဒီမှာဂျောင်းကလူတွေမကျွေးဘူး။ရကွက်တေရလူတွေပဲကျွေးတာပဲ။ငါတို့ကမြင်တာမြင်ရပြီးတော့မချင်းရဘူး။ဟောအဲဒီတိုင်းအပြစ်ပြောတယ်။ဂျောင်းကပုဂ္ဂိုလ်ရေအပြစ်ပြောတယ်။တကကဂျောင်းကပုဂ္ဂိုလ်ရေကျွေးလိုက်ပြီးတော့ရကွက်တေကိုလူတွေမကျွေးပဲထားလိုက်တယ်။ယွာရေရလူတွေမကျွေးပြန်တော့လေ။ ကြည့်စမ်းเจ้าพญีอ่ะတကားကမရေလှူတိုင်းအကုန်လုံးတိတ်လက်ခံနေတာဖုံးကြီးရလဲပဲเจ้าဖုံးကြီးရလဲပဲကြည့်စမ်းအဲ့ဒီမှာရူပက္ခဏာပဲလှုပ်တာဝေဒ္ဒက္ခဏာမရစီဘူးလားမသိဘူးသူငပြောသေးလေတလုံးတလေဝေဖို့တောင်မမရဘူးဖုံးကြီးကြည့်စမ်းလောဘကြိလိုက်တာအော်ဝေဒ္ဒက္ခဏာမလှုပ်လို့ရွာတွေကရက်ွက်တွေကလူတွေကအပြစ်ပြောကြတယ်အဲ့ဒါကြောင့်မို့ចောင်းတိုင်းထပ်ဖို့အရေးမကြီးဘူးမဟုတ်ဝေတတ်ဖို့အရေးကြီးတယ်တော့အထက်ပဲ အားရမအညာဘက်ကဘုန်းကြီးတွေကဒီလိုပြောတယ်လူတွေကဒီလိုပြောတယ်အိမ်တော်တစ်ခုဒီစောက်တယ်ဆိုလို့ရှိရင်မုံငွေတတ်တလို့ွေတတ်မှမွေတတ်လို့ရှိရင်ပြတနာတွေတက်မယ်အားရကြောင်မို့အားရမရင်းပြမျိုးဆိုဧမိတ်ဆိုမြွေသုံးပါမယ်တဲ့ဧည့်တယ်လာတဲ့အခါမှာလည်းဆံမကုံစီနေတယ်တဲ့ဧည့်သည်ဒီဟုတော်ဗန်တိုင်းပါတဲ့အားရမဧကံကျွေးမို့လိုက်ပါထမင်းကျန်ဆိုင်ထမင်းအားရမဖြောကြီးကျန်ဆိုင်ဖြောကြီး အားသူအနဲ့သူလည်းဖက်ကျိန်တိုင်းလည်းဖက်ကြွေးမွေးလိုက်ပါတဲ့အားဒီမှာရတနာသုံးပါးသားမရနဲ့ရင်ဖြာမျိုးဆွေအဲ့မိတ်ဆွေတဲ့ညဝေသုံးပါမယ်တဲ့ညဝေပြီးတော့သုံးပါမယ်တဲ့နောက်တကဒောဒအမြက်ပြင်းမထွဲတဲ့ကိုလည်းနှောက်မြမ်းထိမ့်ပါမယ်တဲ့အားဒီမှာဓမ္မသရိယဦးသေးလိုက်ဆက်ရေလိုက်တာက သောတာအမြဲပြင်မထွက်တဲ့ကိုယ်လဲနှုတ်များထိမ့်မှမင်းတဲ့ရှင်ထဲမှာဖြစ်တဲ့ဒေါသစိတ်ထဲမှာဖြစ်တဲ့ဒေါသနှုတ်ပေါ်မတင်မိအောင်လက်နဲ့လည်းမကျွန်းလို့မိအောင်ဇက်ကလည်းမပြောဆိုမိအောင်ထိမ့်ချုပ်ရမှာပဲဖြစ်တဲ့ဒေါသံဖြစ်လာလို့ရှင်ရင်ကိုယ်လဲပျက်စီးတဲ့သူတစ်ပါးတွေလည်းပဲပျက်စီးတယ်။အဲကောင်ကလမ်းဘေးမှာ အဲ့ဒီမှာချောင်းပုတ်ထဲမှာမွေကြီးတကောင်နေထိုင်တယ်မွေကြီးတကောင်နေထိုင်နိုင်တဲ့အခါမှာမွေကြီးရဲ့ကောင်းကောင်ရင်းကောင်းတကောင်ကတဲ့ပြီးတော့နားတယ်တဲ့ပြီးတော့နားတဲ့အခါမှာအဲ့ဒီမှာမွေကြီးခမညာရင်းကောင်းကိုအမိန့်နဲ့ခြောက်တယ်ရင်းကောင်းကမတော်ဘူး သူခန္ဓာကိုယ်လဲခေါင်းလဲပဲရှားနေလိုက်တယ်ဂျင်ကောင် አለ ငေါ့ဦးနှိပ်ဆက်နေလိုက်တာပဲငါအမီးနဲ့၆ချက်တောင်လဲမတော်ဘူးဘီလို၆ချက်ယောက်မတော်ဘူးဂျင်ကောင်ကတွေ့နေလိုက်တယ်ညာအောင်လုပ်နေလိုက်တယ်ဒီလောက်တောင်သိုးရေဂျင်ကောင်တော့ကမဖြစ်ဘူးကွာငါလည်းရှားနေလိုက်တာပဲအဲခြုံပုံတွေကနေထွက်ပြီးတော့လဲလန်းထွက်ပြီးတော့လဲပင်းအောက်ကြိုက်တာမှာဖြစ်မှာပဲဆိုပြီးတော့အရင်မှာထွက်လိုက်တယ် လဲလာလဲလာလိုက်တယ်မွေကြီးကလည်းခေါင်းထိုးခံလိုက်တဲ့ရှင်ကောင်တော့လှဲပိန်ကြိတ်တတ်မှပဲဆိုပြီးတော့အဲဒီမှာလှဲပိန်နှမ်းလေးကိုလှဲပိန်အောက်ကိုခေါင်းကြီးထိုးပင်စင်ပေးလိုက်တဲ့သူခေါင်းထိုးစင်ပေးလိုက်တဲ့အခါမှာရှင်ကောင်လည်းတေတဲ့မွေကောင်လည်းကြိတ်တယ်တဲ့အရန်ကောပါဠိစာပေအရဘယ်လိုပြောလို့တိလေခန္ဓာကရံကဘယ်လိုပြောလို့ဂୌတော်အတ္တနာသာနာတိဂୌတော်ဓမ္မနာပတတိတဲ့ သောတာဖြစ်လာလို့ရှိရင်အမျက်ထွက်လာလို့ရှိရင်အချောင်းကိုလည်းမသိဘူးအကျိုးကိုလည်းမသိဘူးတဲ့အားရမှအချောင်းကိုလည်းမသိဘူးအကျိုးကိုလည်းမသိဘူးအားရမှမူကြီးကများရင်ကောင်းကိုတတ်လိုက်လို့ရှိရင်လေပင်ကြိတ်တတ်လိုက်လို့ရှိရင်ငါလဲတေမာပါလားရင်ကောင်းလဲတေမာပါလားငါလဲတေမာပါလားဆိုတော့မဆင်းဆားမိတော့မှလှုပ်လိုက်တာပေါ့အဲ့ဒါကြောင့်မို့သောတာဖြစ်လာလို့ရှိရင်ကိုယ်လဲပျက်စီးတယ်သူတို့ပဲတအားတယ်လည်းပဲပျက်စီးတယ်အဲ့ဒါကြောင့်မို့ရင်ထဲမှာဖြစ်တဲ့ဒေါသ စိတ်แท้မှဖြစ်တဲ့ဒေါသံကိုနှုတ်ပေါ်မတင်မိအောင်ထိန်ချုပ်ရမှာဖြစ်တယ်။အရင်ကဉာဏ်ရောဓမ္မသရိယဥဋ္ဌေလန်ရေးတန်းထမ်းလိုက်တဲ့မက္ကဝဋ္ထုမှာပြောလိုက်တာကမိဘနပြံတသက်တံဘေညာထမ်းလျက်ပြုစုမဲ့အတ္တจิตုဂုံจิตုပြုငါရိုတိပေပမဲ့အမလိန်မညာပြုချိုးတံကြွယ်ရသူတင်းရှောင်းပမဲ့ ရဏတုံးမဒါမယနဲ့ယင်းဖြမျိုးဆွေအဲ့မိတ်ဆွေမြဝေသုံးမမယ်ဒေါသအမျက်ပြင်မထွက်ကိုလည်းနှုတ်များထိန်မမယ်ဆိုရဲဒီခੁနှစ်ချက်ကိုဟောပြောပြသခြင်းဖြစ်တဲ့အယံကတော့ဒီလောက်ပါပဲပထမပိုင်းဒီလောက်ပါပဲတာဝရိန္ဒာသုရမဏိသီတိပထမပိုင်းဒီလောက်ပါပဲဣတိယံတော်ကိုနာချမ်းရလိုက်တဲ့ဓမ္မဒုံတော်ကုတုကံစေတနာစောင့်ထိန်ချမ်းလိုက်တဲ့သီလံကုတုကံစေတနာ ချင်းချံကြောသားပွားများအားထုတ်ချမ်းလိုက်တဲ့ဘာဝနာမယံကုသုကံစေရနာဤစေရနာပေါင်းစုမြတ်ကောင်းမှုတွေကြောင့်မအိုရမနာရမသေးရရောကခန္တဲ့တို့မှချုပ်ငိးရိယပြတော်မဘုံနိဗ္ဗာန်ကိုလွယ်ကူသောအကျင့်လှမြန်သောအသိဉာဏ်တို့ဖြင့်ရှားလွယ်ရှားောက်လွယ်မြတ်မောင်ပြွလွယ်နိုင်ကြပါစေကုန်တရီ။သာသုသာသိကာသုဘဗျာဗဗျာ 小面面膜。